chi chi အဲ့ကျွန်မက6လောက်ကလေးကိုဦးစားပေးပြီးကမယ်ကျွန်မရဲ့မိုဘိုင်းခွင့်လေးကိုကောက်မှာဖြစ်ပါရဲ့ရှင်အဲ့ဟုတ်ပြီကဲဒီတော့6လောက်ကိုဦးစားပေးပြီးကတယ်မင်းသမီးကညချီချင်းအမေတော်ဝင်မြိုင်တော်ဝင်မြိုင်အဲ့တော့မိကသူခေတ္တခါမှာပြိတ္တချီချင်းအချီကြီးဝတ်ကားပါတယ်တဲ့အဲ့တော့အဲ့ချီချင်းပေါ့6လောက်ကလေးကိုရှေ့ကိုထိုးထုတ်ပြီးတော့ကလိုက်အလှကကျွန်မကတော့ချီချင်းမပြောနဲ့ချီအိတ်တောင်မှအစုပ်ကလေးပဲဝတ်နိုင်တဲ့မင်းသမီးတက်လက်ပါအဲ့လေကျွန်မလည်းဝဲမပေးနိုင်မောင်နှမလေးကိုနော်အဲ့တော့ချီချင်းလေးပါလို့သဘောထားပြီးကြည့်ပေးပါဟုတ်ပြီဒုစရေကတော့နိုင်ကြီးပဲဒုက္ခပေးရမှာဂျိပလုတ်တုဂျိပလုတ်တုဆိုမတဲ့ချင်းလေးကတော့ကျမရဲ့စီးရီးတိုက်တယ်လေးဖြစ်တဲ့ပကံမီကအလွမ်းထိုင်ရည်ဟာတိုက်အရှိတိုက်ကိုစမေတိုက်ထားတော့မရှိဘူးရောရနော်ရရဒီကောမင်းသမီးဆိုရစီးတနာကောင်းနေလူတွေကရေစီးတနာကောင်းနေအလူမရေဒီစီနာတော့နဲ့ပြန်လို့ပြေခေမောင်းလို့ရမယ်ပကံလဲပေါ့ဇလုံးလဲပေါ့ဇွန်းလဲပေါ့ဘယ်လိုဟုတ်တော့ပဲအလွန်ရသည်ဆလဲမြောဆောအလွန်နီနဲ့ပြည်နေနေတဲ့ပုတ်ကဲဆူတော့ပကံရေရသည်နေကအလွန်လေးတွေစိတ်စားတက်နေပြီလားကွဲဆိုတာလေအဲ့ချက်အော်အယူခွက်ကြည့်တော့ဟောပကံတချင်းဆိုတော့ပကံကအဲ့တချင်းကိုဆိုချင်တာအဲကြတဲ့ဥတုကဖောက်ပြန်တော့ကျမကြီးကမကောင်းကြဘူး။အော်။လည်းပဲလည်းပဲနာနေလို့။အဲ့ကြောင့်မဆိုလိုက်တာ။အားမဆိုရပါ။ခွက်လက်တယ်ခွက်လက်တယ်။ဘဲ။ဟောလေထားစမ်း။ဒါပါလေ။ဟဲ့အဲ့လက်စွတ်လက်စွတ်။အပလောက်ဟမ်။ဒီလာကန်နီးမကြီးသေးနဲ့တိုက်လာတာပဲ။အော်အဲ့ကြောင့်ပြောင်းနေတယ်ဟိုမကြီးသေးကြီးရောက်တာဟာလား။ငားလာတာ။ရှူရှူရင်းတာ။စနေတာ။အဲ့ဒါပါလဲမေးတာ။လက်လက်လက်ဟာ။ဘိုးလိုလေးလက်ပါပါလက်ဖို့လက်ဖို့တော်ပြီအဲ့ကျွန်မကဟာဒီကလက်ကလေးကိုဦးစားပေးပြီးကမယ်ရှင်အဲ့လက်ကိုဦးစားပေးပြီးကတယ်မင်းသမီးကရှေ့လိုက်ပြမယ်လေအမေမအေးကြီးတော်ရည်ကြီးအဲ့တော့မိကအလှပအရင်ကြိုက်တယ်ဟုတ်တယ်သူ့ရဲ့အရှင်မှာပန်းမင်းလေးစိုက်ထားတယ်လိပ်ပြားလေးတွေပြောင်းပုံးလေးတွေခက်ပြီးပန်းဝင်နားဆုပ်တာဟုတ်ပြီအမေကကြည့်တယ်ဟာလိပ်တာလေးတွေတောင်မခတ်တာအင်မတန်မှလှတာပဲငါကကွယ်ထွင်လိုက်ရင်ဘလောက်လှလိုက်မလဲတဲ့အုံတော့ကွယ်ထွင်ခဲ့တယ်နော်အဲ့တော့လိပ်ပြားတောင်မခတ်နိုင်ရဲ့ဒိုးစင်လေးကတူပြောပြောချီချီချီဘေးပြောပြောချီချီချီကြာလာတူပြောပြောချီချီချီဘေးပြောပြောဘဲနေနေပါကြည့်ရပါအလုံးစုံတယ်ပါအဲ့တော့စောမချင်းကကိုစမင်းတောင်းမှန်ပါတယ်နော်အဲ့တော့ everything ရဲ့ CD တွေကပဲအပြူကြီးပဲလုတ်တော့မယ်ဟာနှမျိုးစရာကြီးဟာအဲ့ဆိုတော့ကျွန်တော်ရအလူကြီးလေးလုတ်ရတယ်အေးပါကြောရတော့စေတနာကောင်းနေလူတွေရဲ့စီနာကောင်းလေးအလူမရေဒီစီနာတော့နဲ့ပြန်လို့ဒီခေမလာရမယ်လက်ကဟုတ်ပါလေလက်အပြိုလဲပါဘူးဘာမှပါဘူးဘာလို့အဖေရင်ငွေအမိရင်ငွေလောက်ပေးရတော့မှမနှွေးချွေဘူးพี่เมย์เราฉันไหนน่ะเลยดีกว่าจีมาไม่ชีได้หูสอล่ะนี่ไอ้ตะกาล่ะสู้จังเนี่ยช่องสู้นี่กูบอกกู6นี่สู้ Animosity Animosity หลบบาบะเนี่ย Animosity เน้นต้องไหลเลยกูง่าซี้อ่ะดีกองตลอดต้องเตือนดิวะพอสมานี่โนลูชั่นนอเลยตึกไม่ပြောจังมาเปียงเนี่ยแต่ตะแค่สู้มางาตันนานี่โหลကိုဘကြောဟမအခုအကြီးဆုံးတော့ဒီထဲမှာအင်းငါတည်းကြီးရလဲဟိုတိုင်မဲရှိတော့ဘာရောဘာလဲအသက်ပြောနေတာဟာကိုဘကြောဟမ်မင်းသားတက်လဲမကောင်းဘူးကောင်းတယ်ဆိုတော့ကြည့်ကြမင်းသားကဘာကြည့်ရောဟောပေါ့ကောင်းပေါ့ကောင်းပေါ့တက်လာဆုံးလားလူကတေကန်လေးနေဒါကိုမသိလားမသိဘူးဘာလို့တေကန်လေးနေမှာကုမလူလုံးမလို့ရှိတည်အောင်ရောရလဲမမတည်ဘူးနော်မင်းသားကြီး yes ရရချင်မှုကြီးနေမချိုးပဲနဲ့ဟုတ်တယ်အဲ့တော့မင်းသားတက်လည်းမကောင်းဘူးကောင်းတယ်ဆိုကြည့်ကြည့်မင်းသားကချီချီကိုဘုချင်နာမည်ကြီးတာချီတို့တော်လို့ချီတို့သိကောင်းလို့အမှန်နဲ့ကိုဘောက်ကြောင့်နော်အဲ့တော့ဘဲဟေးရပြီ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 လို့ပြောကြတယ်ဟဲ့ထိန်းရချင်ခွေးယူဆုံးကသူ့အရင်ကိုက်မှာတော့မနေ့ပြန်ကြခွေးယူဝတ်ဆုံးချုပ်ပေးမယ်အဘဲမင်းသမီးတက်လည်းမကောင်းဘူးကောင်းတယ်ဆိုတာကြည့်ကြည့်မင်းသမီးကဘာကြည့်မလဲမင်းသမီးတက်လည်းကောင်းတယ်မကောင်းဘူးဆိုတာဟေ့ကမင်းဖေလို့ပြောချင်နေရမလားတာပါစားကပြောမထွက်ဘူးပါစားချင်းပြည့်တော့ဘာသာတော့မျက်နှာကြည့်တော့တွေးဆုံးနေပြီအဲ့
ကလေးဆိုတာကြီးတယ်ဗျကလေးတဲ့အိမ်မှာကလေးက48ရောက်မွေးစားထားတာဂီယာထောင်းထားတာအဲ့တော့မင်းသမီးချက်လည်းမကောင်းမကောင်းနဲ့ဆိုကြည့်ချင်မင်းသမီးကဟာဒီထမင်းကလနာခတ်ကိုကြည့်ရတယ်ဟုတ်ထမင်းကလနာဟုတ်တယ်နော်ထမင်းကလနာကိုဝဲကနေဝဲကနေခတ်နိုင်မှသာမင်းသမီးကအဲကဲဒီတော့ကျမကထမင်းကလနာခတ်ကမယ်မင်းသားချီလို့ကဘူးထမင်းကလနာကြီးအပေါ်မြောက်ပြီးကဘူးမသိတော့ဘူးလေအေးဘိုင်းဘိုင်းဟုတ်ပြီနော်အဲ့ထမင်းကလနာခတ်မှာနာမည်ကြီးခဲ့တာကအမေမထွေးလေမထွေးလေအဲ့တော့မိကသူထမင်းကလနာခတ်တဲ့ခါမှာဘယ်တော့မှမချမ်းတမ်းမဘူးတဲ့ပရိသတ်ချီသလုံးသားမပေါ်ဘူးတဲ့ဟုတ်လားဘာလို့လဲအရင်ကကမင်းသမီးတွေကဟီဒီဥတ္တပအဆက်ကြောက်တရားအရင်ကြီးတယ်ဟုတ်ပြီအခုခင်မင်းသမီးတွေဟီဒီဥတ္တပအဆက်ကြောက်တရားမရှိလို့မဟုတ်ပါဘူးရှင့်အေးပေါ့ပရိသတ်ပေါ်မူတီပီခစ်ပေါ်မူတီပီမင်းသမီးကပက်လက်လန်ဂျွန်းထိုးနေမှာဟာမင်းသမီးကတော်ရလာတာဒီလိုလားအမေတို့ခင်မှာခြေသလုံးသားတောင်မပေါ်ဆိုမှတော့ဂျွန်းထိုးတာပက်လက်လန်တာရှိပါမလားအေးလေလေရှင့်ခြေသလုံးသားဘယ်ပေါ်လိမ့်မလို့အောက်ကစတော့ကင်ဝစ်ကရှင့်ไอ้ขี้กาสะดอกกินบ่พอดิไอ้ขี้กาสะดอกกินบ่พอดิอ้าวอัตตနိုင်ซုံးบ่บ่พออูหลอบ่เปียงเนาะอัตตနိုင်ซုံးบ่พอกะแม่เมยหลุเลยลูกกะโดษินนี่กะอล้อดอลีติปิยามากะบีบีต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 ะเอ้ดิโดษินกะติเดพูจิโดษินพิพิตะพิพิตะเกฮาบีเนาะซอมะตะชินนี่กะตาดีหลุเยตะชินนี่ตะบอกกูจะมาซอมเมบ่ซอมเมบ่เปียงตาดีหลุตะหายเนาะจ้ะเดလူငယ်စာလူတည်းလူချင်းစာပန်တည်းလူငယ်စာလူတည်းလူချင်းစာဝင်းဝင်းပြန်ပြန်ပြန်နေလို့တည်းကြော်ရောင်မြုပ်ကဧဝရီတည်းဒါကရှိတဲ့ဂျူရီမရချတဲ့ဂျူရီအိပ်ပြတာများပြီအတွင်းရခက်ဖေးမပေါ်တဲ့တဒနာရဲ့ကံကုန်ရုံပြီးတော့ငါစူပုံနေလိုက်တဲ့ဖွထမတမမတိလေးတဲ့မကြမြင်လူတစ်ဖြစ်ကိုပြင်းပြင်းရမိတဲ့တစ်ခါတစ်ခါငါဇီဝိန်ချုပ်သွားနိုင်တယ်အဲ့ဒါချင်လားယောဟာအဲ့ဒါချင်လားစားသားမရလို့မစိုးတော့ဘူး။အော်စားသားအကုန်နေပြီ။ဘယ်လိုဒီကျင်းလဲ။တီးရတော့ဟုတ်မှလို့ဂျူရီအသက်ကိုရီဂျူရီအေးပြတော်မြော်ပြီ။ဘာလို့ဆက်လို့ရောဆက်လို့ထွက်တော်မယ်။ Okay ။ဒါရထွက်လာ။ Okay ။ထွက်သွားပြီ။ဟာ။ပြောချင်ရပြော။ဆိုချင်ရဆို။ငါတို့စိတ်တူအောင်လုပ်နေ။ဘဟုဓမ္မနဲ့ဟာဟုတ်အဝါလေးမှတ်တာဒါလည်းမသိဘူးပြောကြည့်ပြောဆိုကြည့်ရှောက်ဆိုဘာလို့စိတ်တူတော့ငါလုံးတော့ငါလို့အယောတောင်းမယ်နဲ့တောင်းမှာပေါ့လုံးပါလားလာဟောကြဟမ်ဒီခါချမကမှာကအမေယူဒီစီရှင်နေစီရဲ့ကောက်ကမယ်အဲဘာပါကြောင်းကံငါးပါးတွေကတပားမယ်မင်းမဟုတ်ကဲမှုသားပြောတယ်လားဘာပါကြောင်းညာပြောတယ်ဗောင်းကကဘာကဘာကဆိုကအကုန်လုံးဟာလေအကားဘယ်လိမ့်တယ်ပြောမလိမ့်တဲ့အင်းဒီဘက်လက်ချစ်ချစ်လာဟာဟာဟာမချဘူးပေါ့ချစ်တာချစ်တာအဘီချစ်တယ်ဆိုရင်အဲကျွန်မခိုင်းတယ်လို့လုံးပါလားလုံးမယ် Okay ကိုစမင်းဝလခိုးလိုက်ခဏလာဟာမယ်ချစ်တယ်လည်းအဲ့ဒါနဲ့ဆိုင်လုပ်လာပြီโอเคฮะก็มาจะฉิดเตยจ๋าเลยเนาะเตยจ๋าโกโซเมมเบอร์กูเล่ญาณน่ะแหละไอ้กูจะจิจิมูยูลุลุนี่เบจิเมลิตู้จิจิมูยูลุลุมาเลอูล่ะเอออ๋อมายาจิตะเวอาสายเมป้าเล่บีอาโซจม้าออฉิดเตยเนาะกูฮะอูลิท้องเปญนี่ลิเนี่ยเปลี่ยนมาเนาะงามะก็รอโมของตัดเตยลูกอาโซนี่นี่ลิเบกองเออละซะเนี่ยงาเวลุบะเมဟဲ့ဘယ်အင်းစင်းနေတာတလေးဆန်အာကိုလင်းငါဘူးတူတူလေပါပဲလေမလေးကဘူးတူလေပါမို့ဘာဘူးကျမကပရိသတ်ကိုပြောချင်တာကုန်းမယ်ကုန်းလိုက်ပါကျမရေးတိတ်မကောင်းဘူးအရင်ကြီးတော့မကြမ်းနဲ့နော်ရတယ်လှလာလေးကုန်း
ဖင်လောက်ကိုဘယ်လိုကောင်းမလို့ဖင်လောက်မျက်တောင်လူလက်တက်ခဲ့ဦးဩတခါနေဆိုခဲ့အောင်ဗျာအဲ့တော့အမေယူတီစီရှင်လေးစီကသူကတဲ့ခါမှာပြိတ္တဘာပါလဲတဲ့ဟာဟာသမီးဟုတ်ပါပဲဟုတ်ပါပဲကလေးမခေါင်းရိုက်နေတယ်မင်းနဖူးမှန်လိမ့်မယ်ခေါင်းရိုက်ပါခေါင်းရိုက်အမေကတဲ့ခါမှာပြိတ္တခေါင်းရိုက်အာတဲ့ရှင်ပြုတ်ပါလိမ့်ဖဲပါပါတယ်ရှင်ကိုပါကြောင့်ဒီမဲ့လေချစ်ခေါ်ချစ်မလားချစ်တာစစ်တယ်ဆိုရင်လက်နှစ်ဖက်အောက်ချချတယ်ရှောက်ချပြီတော့ရေဘက်ကော့ကော့မနော်အေးโอเคအဲ့တော့အမေကတဲ့ခါမှာတင်နေမဟုတ်ပါဘူးရေပြိတ္တရှင်လေးပါပါပါတယ်ရှင်နှုတ်ကြောတော့တုတ်ကုန်တော့မယ်ရှင်ရတယ်အိတ်ကြမှာဘီးနဲ့ချစ်ချအချစ်တာတိတ်ကြောင်းလားချစ်တာချစ်တယ်ဆိုရင်လည်းငုတ်ခိုင်းကြည့်အဲ့တော့အမေကတဲ့ခါမှာတင်ရင်လည်းမဟုတ်ပါဘူးတဲ့ပြိတ္တဇက်ပါပါပါတယ်ဘာကမှမလို့လို့အဲ့ဒါကမှတင်ရင်ဆက်သုံးမျိုးပေါင်းကမှအမလေးဟဲ့တင်ရင်ဆက်ကမှဆိုလည်းပြီးတာပဲတတန်ကကိုဒုက္ခတွေပြီးအဲ့ပြောချင်တာကတော့အခုခေတ်မင်းသမီးတွေကတဲ့တင်ရင်ဆက်ရဲ့အမေယူတီစီရှင်ရင်းစီတို့ခင်မှာကတဲ့တင်ရင်ဆက်ရဲ့ပြိတ္တတွေအမြင်မှာဘာကရိုင်းလဲဘာကရင်လဲခွဲကမယ်အေးဘောအဲ့တော့ခုခေတ်မင်းသမီးတွေကတဲ့တင်ကားလေးကိုကျွန်မကမယ်ဟုတ်မကြည့်ရင်လည်းကြော်လိုက်မယ်ဘာကမှာတင်တင်ကဟဲ့ဟိုတင်ဆိုတာဖေကိုပြောရမလားအေးဘောတော့ကြည့်မယ်လေကြည့်မယ်လေဒါမျိုးကတော့အရင်ကတည်းကစာပြောရပြောမသိဟဲ့တလိမ့်ဆန်လားဘုသူတရရလားအဲ့ဒီပဲကျန်းကျော်ဘသူချပီးထိုင်တာပြောစမ်းပါဦးအမလေးညီရကြွေးရတာလားဟုတ်တယ်မမသူကအလိုပဲအိမ်မစားတယ်ချစ်လို့ချစ်လို့လေဒီစိတ်ညံနာနဲ့ရုပ်ကိုချစ်လို့အလိုပြောနေလူတွေရအဲ့တော့ကျမကတင်လေးတွေကမရှင်အဲတင်လေးတွေကမဆိုတော့ဟိုဘက်ကချုံမသားဘယ်လိုချုံမတာဟိုမှာချုံမတာလည်းရှိသေးတယ်ဟိုအဲ့ချုံမတာကမျက်ခနာရှိတယ်ရှိမျက်နာအစ်တည်တရားလို့လို့ဟိုကမော်ကင်းအေးဟုတ်ပြီမင်းကိုလည်းပါရည်အဲ့တော့တိပေရမှာချမ်းမဘူးဝက်ကြီးရောနော်တူတူဒိန်ဒိန်တူတူဒိန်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 တူတူမောင်လေးတိုက်တာတိနော်ဟုတ်ပြီအဖွဲလာပြီဆိုင်ဖွဲလာပြီဆရာလုံးနေဆိုင်သမားတွေညစ်လင်နေမှအမေနောက်ကကောင်းတယ်ခုနကကြာငိုက်တယ်ခုကြာပါပြောရတယ်ဆိုင်တမားလေးများလင်းလင်းလေးမှလေလားအဲမဲခွေးဟောင်းနေတဲ့အတိုင်းပဲညိုင်းနေတာပဲဆိုင်တမားလေးများနေမထွေးနေမှလေလားဟဲ့လောက်ကြောင်လေကောင်းဘလူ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 းလေဒါကြလေညင်လိုက်တာကခုနကဘလူးဘလူးဆိုတဲ့မင်းတို့ကလင်းငယ်ပူတူတူလေးတွေအဲ့လိုမပြောပါနဲ့ကျမကလေဒီကိုဗစ်ကာလမှာနှုတ်ပြန်တမားလေးနားလိုက်ရတာကိုအဲ့တော့ကျမတို့ထိုင်စားရတာရှိသမျှဟာလေးကြီးကပြောင်းပြီးဖုတ်ဖို့မွေးသွားတာအဲ့တော့အခုကြာမှပြန်ပြီးကကြတော့ပစ္စည်းတွေစုအာပတ်စံတွေစုပေါ့နော်ကျွန်မစီးပွားရေးလုပ်ဖို့စဉ်းစားထားတယ်။ဘာစီးပွားရေး?ဒီကမ်ဘောဆာဘန်နဲ့ဒီမှာဝိုင်းလိုကြီးရှိရလေသိရမလား။အဲ့ဒီမှာကျွန်မစီးပွားရေးလုပ်မယ်။ဟုတ်လို့ဘန်တမန်ထောင်းမယ်။ဘာဘန်လဲ?လင်ဘောဆာဘန်။အဲ့ကြမှာအဲ့ကြမှာလာအဲ့လေးနဲ့ဟိုလေရအကောင်လေးလေအပ်ချင်လို့ပါလေအပ်ချင်လို့ပါ။တော်ပြီ။အဲ့တော့ကျွန်တော်ရှယ်ဟာထည့်မယ်ဗျာနော်။အဲ့တော့ကျွန်မတင်လေးတွေကမရှိ?အဲ့တော့စုံမဲ့တခြင်းလေးကဘယ်သူမှမကြဘဲခြင်းလေးကိုစုံမင်း။ဟုတ်ပြီနော်။ဘသူမှမကြဘူးချင်းနင်းနင်းညံ့ညံ့ကောင်းလေးဘာလို့လို့ဝင်အနင်းနင်းညံ့ညံ့ကောင်းလေးဘာလို့လို့ဝင်မပြောလေးမပြီလို့ပြောရအောင်ပါပဲမပြောလေးမပြီလို့ပြောရအောင်ပါပဲ everything လို့လို့ဝင်အခုခေတ်မင်းသမီးတွေကဟဲ့ကောင် okay ဖင်ညောင်းတယ်ဖင်ညောင်းဟဲ့ကောင်းတယ်ဟဲ့ကောင်းတယ်ဟုတ်တယ်လေတီးလေနက်လေတီးလေဘောက်တာမြတ်မင်းသမီးကြည့်ပြီးမေ့တာမင်းသမီးကညက်တာဟိုဘက်လည်းနေတာဖင်ကြီးလုံနေမေ့ဖင်ကြီးတာမလားဒီကောင်းတယ်လေနာဘူးလေကငါအတိုင်းပဲမင်းတို့ငါမေ့မင်းတို့တီးလေမင်းတို့ကဘာလို့မေ့လဲဖင်ကြီးပြီးမေ့ဖိတ်စီရင်နေဖေရလည်းကြည့်မယ်သူကြည့်တာပြီအဲတဖွဲ့သားလုံးရဲ့တောင်းခါတာဇော်မင်းမဲတော့ပါနော်ရိုက်ပြီလို့ဇော်မင်းခဏပါပြန်နှုတ်တာပြန်နှုတ်တာဩရိုက်ပြီလို့ပြန်နှုတ်တာဖိတ်စီရောက်သွားပြီ
မိုင်းနေရတာခုံးတော့ဟိုဒီဝါဒဟိုဒီမရှိတာကာဝါဒနီဝါတော့ဆာအမလေးဟုတ်ပါပြီဘယ်ကောင်းရဲ့ဘာမှမသိဘူးစိတ်ဆင်းရဲတယ်ဟုတ်ဟုတ်တိတိဟိုကျွန်တော်လည်းဒီဘက်ကလုံးနေသေးတယ်တိတိလို့ပေါ့တိတိဟုတ်အဲ့တော့ကျမတို့ဆွေးချသွားတာရှေ့မှာလေအလူတွေကလူမာတွေကလည်းဆွေးချသွားတယ်ပြီးတော့ဒါကတို့ everything ကငငယ်လေးကလေးကဘူတာကွက်တက်သူဟုတ်တယ်နော်အဲ့တော့ဒါကိုယ့်ရဲ့ဆွေမျိုးတွေပဲအကုန်လုံးလေရကလည်းတငယ်ချင်းတွေလည်းအများကြီးရှိတာသိရတယ်နော်အဲ့တော့ဆွေချသွားရတဲ့ကိုယ်စိတ်စီဝါသုံးပါမချင်ချမ်းသာခြင်းနဲ့ပြည့်စုံပြီးလူဤစန္ဒတွေတလုံးတဝိုင်းပြပါပါစေချင်းဟုတ်ပြီအော်ပါပါလေးပြီးမှလုံးမယ်ကြံသေးတယ်ဗျာတင်ပေးတာနဲ့ကိုပေါ့ကြောင်ဟေးဒါပါတော့နင့်လည်းပါတယ်နဲ့ဘလုံးကလာခိုင်းနော်ဟမ်ပြီးပြီလေးပြီးငါကြည့်လို့အေးအခုပြောမအောင်ဘူးငါကြည့်ပြောဒါပါတော့အဲတရားလားအေးအော်လက်နဲ့ထောက်ထားအဲ့ဒါတို့ဟောယင်ဟောယင်လားအစ်မယင်လေးနေကမရှိခုနလိုလေးပဲဟုတ်ပြီနော်တချင်းလေးရလေကိုတိုင်ရေးထားချင်းလေးတပုတ်ကိုကိုစောမင်းကျမပြန်ဆိုပါမယ်လုံးပြန်မကိုတိုင်ရေးတယ်လားအနေနေညညကောင်းကလေးတောင်းလို့လို့အနေနေညညကောင်းကလေးမောင်လေးလေးဝင်မပြောင်းလဲမပီလို့ပြောင်းရအောင်ပါပဲမပြောင်းလဲမပီလို့ပြောင်းရအောင်ပါပဲ everything လို့လို့ဝဲပေါ့ကျော်ဘာလုပ်နေရတော့ပြုတ်ပြကြမလားလို့ကပြုတ်ကြတယ်ဘာလို့မာတော့မင်းဘာလို့အိမ်မှာခရဖုံးပြောင်နေလို့ပါဆိုပေါ့ကျော်ဟေးအဲ့ဆိုငါအိမ်လည်လာခဲ့ဦးမင်းကမင်းကယူနေတော့မကဟုတ်ပါဘူးမင်းကအဖုံးဆော့မြေကမအေးဟဲ့တို့ငငယ်တော့ရင်းမျိုးပေါလိရောအောက်ကနေဂျောက်တို့လေးတိတိအောက်မှာဒီလိုကိုလှည့်ဦးမင်းလက်တပူတယ်လေးဖြစ်တော့အဲ့တော့လာပြီတင်းရင်ဆက်ဆက်အပရိသတ်ကျမပြောင်းတာမဟုတ်ဘူးနော်မင်းသမီးကတင်းရင်မနှမျိုးမှာကောက်ခွာလာတာတဲ့ဟုတ်တယ်ကြည်ထိုထိုခွိဆာဆာတဲ့အာအဲလဒါကြီးနေရာအာကျွန်တော်တို့အဆုံးမထားဘူးဘယ်ဘွားရောက်လာပောက်ကြော်တယ်ဟုတ်မဲသခေါဟုတ်မဲဟောဟောဘဘွားထာဝရဆိုးပါဆိုးရင်အေးညာအဲတထောင်ဆိုလဲနေတော့မလားအဲ့တော့ကျမကဒီကဘဘူးကြီးကကျုံနေတော့နဖူးညက်တယ်ဟာတော့ဇက်ကလေးတွေကမယ်အဲဇက်ကလေးတွေကမှဆိုတော့ကခဏနေနိုင်ရီကိုကျမပဲပြောမယ်နိုင်ရီနိုင်ရီ OCD ချက်လားโอเคเนาะရလားအဲ့တော့မအောင် OCD ပြပါအဲ့ဒါကျမအဲ့ OCD ရဲ့အထက်မှာဇက်ကလေးတွေကမယ်ဇက်ကလေးကโอเคလေရတရွာလုံးတနေလုံးအကုန်လုံးပေါ့เนาะစီဝိုင်းရေလည်းအောင်မြင်ကြပါစေသမီးစားရေလည်းအောင်မြင်ကြပါစေလို့တိတ်နမိတ်ဆောင်ပါပါရှင်ဟုတ်ပြီဘာလို့လဲအနုပညာသမားတွေပြောသောစကားကလေးပြောသောစကားသူယူပြောသောစကားကသုံးခုပြောတခုမှန်မုခတိုက်ပါဝင်လို့ပါဟုတ်တယ်ဒါကြောင့်မလို့အနုပညာသမားတွေရမ်းနေမပြောရဘူးဖြစ်တတ်တယ်ဆိုတာပြောတာဒါပြောတာဒါပြောတာเนาะဟုတ်တယ်အဲ့တော့ကျမကမင်္ဂလာပါဆိုတဲ့ချင်းလေးနဲ့ဇက်ကလေးနဲ့ဒီလိုလေးစာကြည့်အောင်ရှင်ဇက်ဟာမင်္ဂလာပါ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 လို့လူကစပါရင်မင်္ဂလာပါလို့လူကစပါရင်စီပွားရင်လေအောင်မြင်ပါလေသမီးဆိုင်ရင်လေအောင်မြင်ပါလေစီပွားရင်လေအောင်မြင်ပါလေသမီးဆိုင်ရင်လေအောင်မြင်ပါလေမင်္ဂလာပါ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 เนซักกะรางาเบก้องละไม่ใจอะเบก้องไม่ติซักกะรามั้ยเออตีกูตีรอมาเนี่ยแหละป่วยรอตีละได้อายุจี้จานะกว่าကဲဒီကပျော်စီပြက်စီကလည်းစေပါရှင်။ကျမတို့လူငယ်တွေဖြစ်တဲ့အတွက်နှုတ်ကကြံတန်းသောတာခန္ဓာကိုယ်ကရိုင်းပြတယ်မူရပါကောင်းပါပါတယ်။ပါပါပါ။အဖြစ်တော်ဝင်မဲနဲ့အစ်စ်တော်ဝင်ပေးပါတော့အကြောင်းကိုင်းနဲ့တောင်းပန်ရင်းနေပဲ။ပရိသတ်ဓာကြီးကတင်းကြီးပါ၊ရင်းကြီးပါ၊စက်ကြီးပါ။ခွဲကတော့ပရိသတ်တွေအမြန်မှာရိုင်းတာပေါ့။ရိုင်းတာ။အဲ့တော့ခုနကကျမပြောသလိုပဲ
မင်းသမီးကတင်းရင်မနှမျောမှာကောက်ွက်လာတာဟုတ်တယ်တင်းလေးကိုနောက်ပြမယ်ရင်းလေးကိုရှေ့ကောပြီးတော့ကောက်မှာလားကောက်ွက်လာတယ်အဲ့တော့ဘယ်တင်းကိုအမလို့နောက်မပြနဲ့တင်းကိုရှေ့ကိုပြစ်ထားစမ်းဖေကိုရှေ့ကောဟာကအဲ့ရှေ့ကိုပြောရမလို့ခန္ဓာကိုယ်ရှိအေးဟုတ်တယ်ကော့တက်နေတယ်လောက်ကော့ကော့စမ်းအေးဟုတ်ပြီအဲ့တော့တင်းကိုရှေ့ကိုကော့ထားပြီးတော့ရင်းကိုအမတို့ကြတော့ရှေ့ကိုကော့ထားတာရင်ကိုရှေ့မကောပဲနဲ့ရင်ကိုမောင်းလေးဒီမှာကြည့်နောက်ကိုဒီမှာကြည့်ပြစ်ထားဟောရင်ကိုနောက်ပြင်ကကြည့်စမ်းကကြည့်လိုက်စမ်းအဲ့ယူကြီးတိုင်ပဲမရအောင်နော်အဲ့တော့ကျမတို့ပရိသတ်တွေမြင်ဘူးပါတယ်ကြည်ဘူးပါတယ်နော်အရက်ပုတ်တဲ့မင်းသမီးလေးတွေဘလို့ပဲကကအင်မတန်မှလှတယ်ဟုတ်တယ်ပုတ်တာပုတ်တော့နုတာပေါ့ဒါပေါ့ဟုတ်တယ်နော်သူတို့ကတက်ဆပင်မဲ့ကျမတို့ကနှစ်ဆလောက်ပင်မဲ့နေအဲကလန်ကလာကြီးမလို့ဟုတ်တယ်နော်အတက်နိုင်ဆုံးခွင်းကကြတာဟုတ်ခွင်းကကဲအတက်နိုင်ဆုံးကမင်းအမီရတူအောင်အဲ့တော့တင်ရင်ဆက်သုံးမျိုးပါအောင်ကကြည်အောင်ရှင်ဟုတ်ပြီဒိုးစစ်လေးကမတ်တူးထမိန်ပါပတ်တူပြိန်တော့ဘယ်လဲပတ်တူထမင်းပေါ်လာလာပြောနေအဲ့ဒါပတ်တူပြိန်တော့စုံမတဲ့ချင်းလေးကမုံရွှေကြီးမုံရွှေကြီးစာကြည့်အောင်မေ့လို့လေးကြည့်မယ်ကိုနေကြီးမုံရွှေကြီးမုံရွှေကြီးလေးစာကြည့်မုံရွှေကြီးရှင်ကြီးထိုင်မလာမင်းကြီးချိန်ကတော့တင်းချီခေခေမျိုးမလေးမင်းစီကကိုလလန်ငါချီမီမုံရွှေကြီးထိုင်မလာမင်းကြီးမိုင်းငါလာစစ်တီခင်ဗျောမရိမရိစီကတော့လလန်ငါချင်းမီတွေ့ပါပြီပွေငါချင်းပွားပွေငါဝင်းစီတွေ့ပါပြီပွေငါချင်းပွားပွေငါဝင်းစီတော်လီနူတာစခွင့်ရင်မောရှင်ဝန်နေရှင်နေသည်တင်းပြမဆုံးချင်းရှင်နေသည်ယုတ်ဒီစီရှင်နေသည်